ောင်းလေးဖြစ်ချင်တဲ့သူဆိုတာမြစ်ပင်မှာကိုကြောက်နေလို့မဖြစ်ဘူး။ချွေရခက်တဲ့အစွန်းထင်းတွေကိုဖယ်ရှားပေးတဲ့အပြင်အနံလေးကလည်းမှွေးနေတာပဲ။အမေရှိရင် Elan Alpha အသက်ရှိတယ်ချိုးဝင်နေဖြစ်ပါလေခင်ဗျာ။ Elan ချင်းချိုးဝင်နေဖြစ်ပါလေ။တက်ကနေစပြန်လာတဲ့ Elan ချင်းကတော့ Elan ချင်းကိုမောင်မောင်ဖြစ်ပါလေ။အိုးကိုမောင်မောင်နဲ့ဘဝခင်ဗျာပါဘီ။အဲ့တော့ခင်ဗျာကလည်းအမေကဒီမျိုးအုပ်ကိုမေးနေတာကိုမောင်ကအရင်ကတော့ဘာလို့ကြောက်ရလဲခင်ဗျာ။ဒါကြောင့်大家昨天那天刚好穿到我呢虽然叫我得一人一人啊一家也就干嘛那个也就下来的时候小小的嘛小月那叫我得昨天那个刚好穿到我那叫我得就叫你们不知道你把我给我的人给他真的没事，现在没光了。啊，没光了。我上哪里太虚了，哪里不能？俺们叔叔哥，俺们叔叔哥，不弱了，不弱了。这是我们的，再说说，要不我们那边，我上哪里？要不那边我，他不出家了，我们那边也不行。那么我搞一九八年了，我冬了，我热天了，没没有了。ဒီကနေ့ကြတော့လေဒီတော့တော့ဘာမှမပြောဘူးဆက်ချက်ဆံနေတော့ဒီလက်ခံလို့ရှိတယ်ဆက်ချက်ဆံကနေ plus 300နဲ့အစားတော့85နဲ့ကတော့အပိမဲ plus အဝယ်ဦးရုပ်ကဒီ300နဲ့ဘောအစားတယ်ဒီနေ့မထင်းဘူးပေါ့လေဒီစင်ကားကားလေးတွေ့တယ်ဖြစ်ကြရတဲ့လူတွေလာတယ်ဒီကမားရောနောက်တော့သူတို့စင်ကားလေးတွေတက်တက်ဝင်ဝင်ချက်ဝင်လာတဲ့ပုံပေါ်ကနေ